အားလုံးပဲမင်္ဂလာပါအခုဗီဒီယိုလေးမှာကကြတော့ဗားလေးများဝေဘေးကျင်လဲဆိုရင်ကျွန်မအခုဒီမှာဒီပုံလေးတစ်ပုံပြထားတယ်ပေါ့နော်သူကကြောက်ဒီ Excel format ကိုသုံးပြီးတော့မှအဲ့မှာဟိုဒီဇာတ်ကွက်လေးတွေပြထားပေးတယ်ဆိုတော့ဒီ format လေးအတိုင်းကိုဘယ်လိုလုပ်ရမလဲဆိုတာကိုကျွန်မကလက်တွေ့မျှဝေဘေးသွားမယ်ဒါကြောင့်မို့ဒီ
ီဒီယိုကိုကြည့်တဲ့လူတွေအနေနဲ့ဟိုလေ့လာရင်းနဲ့လိုက်ပြီးတော့မှလုပ်ကြည့်ပါလို့ကျွန်မကတိုက်တွန်းချင်ပါတယ်။ကြည့်ရဆိုလို့ချင်းကျွန်မတို့သွားစကြမယ်။ဆိုတော့ကျွန်မကခု Excel လေးပေါ့နော် Excel ထဲမှာဒီ format လေးကတော့ကျွန်မဒီမှာအာစမ်ပါအရင်လောက်ထားပြီးသားလေးရှိတယ်ပေါ့နော်ဆိုတော့ဒါလေးကိုဘယ်လိုစဉ်းစားတက်လဲဆိုစဉ်းစားမယ်ပြီးရင်ကျွန်တော်လိုက်လုပ်ကြည့်ကြမယ်ပေါ့နော်ကဲအစလို့ရှိရင်ကျမတို့ကဒီ format လေးကိုလုပ်ချင်တဲ့အခါမှာတဲ့ဥမာဒီမှာဆိုကြည့်ကြည့်လိုက်အပေါ်ဆုံးမှာကပေါ့နော်ဒီမှာဒီတစ်ချောင်းနှစ်ချောင်းသုံးချောင်းလေးချောင်းဆိုအဓိပ္ပာယ်ကဒီမှာစာလေးချောင်းရေးထားတယ်ဆိုတော့စာလေးချောင်းရေးထားပြီးတဲ့အခါကျရင်ကျမတို့ဥပမာတစ်ချောင်းကိုလည်းကိုကဒီအဲလိုနည်းနည်းရှင်းရှင်းလင်းလင်းကြည့်ချင်တယ်ဆိုတစ်ချောင်းလောက်ခြံလိုက်ပါဆိုရင်ပြောချင်တဲ့အဓိပ္ပာယ်ကရေးထားတဲ့စာကဒီမှာလေးချောင်းဆိုတစ်ချောင်းငါးချောင်းခြံမယ်ပေါ့နော်အဲဆို၅ချောင်းခြံမယ်ကျမတို့စာပြီးလုပ်ပါသည်အာ6ချောင်းမြောက်မှာစလုပ်မယ်ပေါ့เนาะအဲ့ဒါလေးတစ်ချက်အဲနောက်တစ်ခုကတော့အဲဒီအောက်ဖက်ကခဏိုင်းเนาะ format လေးဒီမှာဒီပုံနဲ့တစ်ချက်ပြန်ပြလိုက်ပါမယ် Okay so ဒီမှာကကျမတို့ဒီစာချောင်းကရေးရမယ့်စာချောင်းက၄ချောင်းဒါပေမဲ့ကျမတို့လွတ်လွတ်မဲ့၅ချောင်းလောက်ချန်မယ်ဆိုရင်ဒီ row number 6ကနေစမယ်ပေါ့ပြီးတော့ဒီမှာတစ်ချက်ကြည့်လိုက်စင်တို့အမည်တို့နေရက်တို့လုပ်ငန်းတို့ကြည့်လိုက်တဲ့အခါမှာသူကဒီလုပ်ငန်းရဲ့ဘေးမှာကြည့်လိုက်တဲ့အခါကျတော့ဒီမှာနှစ် line ကွဲနေတယ်လို့ဖြစ်သွားတယ်မြင်လားမသိလုပ်ငန်းရဲ့ဘေးမှာနှစ် line ကွဲသွားတယ်ဒါဆိုကိုကသဘောပေါက်ရမှာကအော်ဒီလုပ်ငန်းတို့နေရက်တို့အမည်တို့စင်တို့ဆိုတာက row တွေကိုပေါင်းထားတာပါလားဆိုတာကိုကမြင်တတ်ဖို့လိုပါတယ်ဒီမှာကြည့်မယ်เนาะကျွန်မဒီမှာတစ်ချက်ပြမယ်ဒီမှာနိုင်လို့ screen လေးတစ်ချက် share ဟိုကြီးလိုက်အောင်မယ်ဒီမှာကြီးလိုက်စင်အမည်နေရလုပ်ငန်းဆိုဒီလုပ်ငန်းရဲ့ဘေးမှာကြီးလိုက်တဲ့ခါမှာဒီညာဘက်ကိုကြီးလိုက်တဲ့ခါမှာဒီမှာနှော row ဖြစ်နေတယ်ဒါဆိုလို့ကြီးချင်းအပြင် order တွေကဘောက်ထားလဲဆိုရင် row တွေနှော row တွေပေါင်းထားတာပါလားဆိုတာကျွန်မတို့ကပြီးဖို့လိုပါတယ်ဟုတ်ပြီเนาะနောက်တစ်ချက်ဒီနောက်ဆုံးမှာဒီမှာရက်ပေါင်းနှုံတင့်ငွေလက်မှတ်ထုံးဤလက်ကောင်းပဲဒီရက်ပေါင်းဆိုရက်ပေါင်းရဲ့ဘယ်ဘက်ကိုတစ်ချက်ကြည့်လိုက်ကြည့်တဲ့အခါမှာလည်းဒီမှာ row နဲ့ row ကွဲထွက်နေတာတွေ့ရပါလိမ့်မယ် so okay let's go တူတူလုပ်ကြည့်ကြမယ်ကဲစပြီဆိုရင်she အသက်ယူလိုက်ပါ she သက်ယူပြီးတဲ့အခါကျရင်ကျမတို့ကအဲဗမာစာဖောင်းပြောင်းမယ်ပေါ့နော်ဗမာစာဖောင်းပြောင်းမယ်ရှီအသေးယူကြမယ်ပြီးတဲ့အခါကျရင်အပေါ်ဆုံးကကျွန်မပြောသလိုစုစုပေါင်းငါးရိုးခြံခဲ့မယ်ကျွန်မတို့က6ခုမြောက်ကနေစမယ်ဟုတ်ပြီနော်အဲနောက်တစ်ခုအရေးကြီးဆုံးအရာကဘာလဲဆိုလို့ရှိရင်ကျွန်မတို့ကဒီ page တစ်ယောက်ထဲမှာသွားပြီးတော့မှစာရွက်ရယ် site ကိုတစ်ချက်ကြည့်မယ်စာရွက်ကဥမာဒီအလျားလိုက်ရှေ့ရှေ့မျောမျောဆိုတော့ကျွန်မတို့ကဒီမှာ legal ဆိုတာကိုယူမယ်ဒါတစ်ချက်နောက် orientation ဒီ portrait မဟုတ်ဘူး landscape ပြန်ပြမယ်နော် site က legal ဟိုကျမတို့အိမ်နောက်ဆိုဇာတ်ကိုမျက်စိတွေကမြင်အောင်ထားဆို legal site ပြီး orientation ကဘာလုပ်မှာလဲဆိုတော့အလျားလိုက် landscape ကိုယူမယ်ပြီးရင် margin ပေါ့ margin တွေကိုကြတော့လဲအမှန်တိုင်းပြောရင်တော့နောက်မှပြန်အတိုးလျှော့လုပ်ရင်လည်းရတယ်ဆိုဒီမှာကဒီ original အတိုင်းမထားလိုက်မယ်ဒါလေးတစ်ချက်နောက်မှပြင်မယ်ပေါ့နော်အဲ့ဆိုဟုတ်ပြီအဲ့ဆိုကျမတို့ကဒီမှာအပေါ်ဆုံးကဟာကိုနောက်မှရိုက်မယ်အဲကျမတို့ဘယ်ကနေစမလဲဆိုစင်အမည်နေရက်ကနေကျမတို့စရိုက်ကြရစင်အမည်နေရက်လုပ်ငန်းဆိုတော့စင်အမည်နေရက်လုပ်ငန်း Okay so လုပ်ငန်းရဲ့ဘေးမှာじゃဘာဖြစ်သွားလဲဆိုရင်ဒီလိုနှစ်ခုဖြစ်သွားတယ်နှစ်ခုဖြစ်သွားတာဖြစ်တဲ့အတွက်ဒီစင်ကလည်းအပေါ်နဲ့အောက်နဲ့ကိုဘာလုပ်ဖို့လို့လဲဆိုရင်ကျမတို့ကဒီမှာမချန်စင်တာလုပ်ဖို့လို့တဲ့အပေါ်အောက်လေးเนาะအပေါ်အောက်လေးကိုမချန်စင်တာနဲ့ဆဲခွက်တွေကိုပေါင်းလိုက်မယ်ပေါင်းပြီးတဲ့အခါမှာ excel မှာကျမတို့ပြောဦးပါတယ် excel ထဲမှာじゃတော့ဒီခလက်တဲ့တဲ့အလက်တဲ့တဲ့ကိုရချင်တယ်ဆိုရင်သူ့ရဲ့ alignment ကဒီမှာ horizontal alignment ဒီ center vertical alignment ဒီ middle ဒါတမို့ဆိုဒီအောက်ခြေကြီးကန့်နေလိမ့်မယ်တော့ဟုတ်လားဆိုတော့ဒီ alignment ဒီ upper center ရဲ့ middle ရဲ့ရွေးလိုက်အဲ့အဲ့ဒါဆိုရင်ဒီမှာတော့ပြန်ပြောမယ်အပေါ်အောက်လေးကိုဆက်လက်မှတ်ပြီးအဲ့ဆက်နှစ်ခုကိုပေါင်းပြီးရင်ဒီအလဲလေးကိုပို့ပြလိုက်ထုံးဒီလကောက်မယ် margin center လို့ခလဲလေးကိုပို့လိုက်ဒီလည်း margin center နဲ့ပေါင်းဒီအလဲကိုပို့မယ်ဒါဆိုရင်သူ့ရနဲ့တူတူအလဲမှာဖြစ်သွားလိမ့်မယ်အော်အဲ့ဒီခါကျတော့ကျမတို့ကဘာလုပ်ဖို့လိုလဲဆိုလို့ရှိရင်နံနေ့ရညနေ့ရ okay ဆက်ဒီမှာကကျမကနံနေ့အဲနံနေ့အဲညနေ့ okay so နံနေ့နဲ့ညနေ့နဲ့ကိုရိုက်လိုက်ပြီ
ย้ายပြီးတော့နန်းနေနဲ့ညာနေရဲ့အပေါ်ကကြတော့ဒီနှစ်ခုကဘာလုပ်ထားလဲဆိုတော့သူကမားချန်စင်တာနဲ့ပေါင်းလိုက်တာဖြစ်တယ်။ဒါဆိုရင်သူကမားချန်စင်တာနဲ့ပေါင်းမယ်။နန်းနေနဲ့ညာနေကဒီလိုတဲ့မဟုတ်ဘဲနဲ့စာချောင်းဒီအပေါ်မှာဘယ်နာလေးမှာရှိလဲဆိုတော့ home deck ထဲမှာဒီ alignment group ထဲမှာပဲဒီမှာဘာရှိလဲဆိုတော့ orientation ဆိုတာရှိပါတယ်။ဆိုတော့အဲ့ဒီ orientation မှာတစ်ချက်နှိပ်လိုက်စမ်းကြည့်ကြမယ်နော်။ဆိုတော့ جماعه ကမြင်သာအောင်လို့ခဏလေးဒါလေးကိုမြင်သာအောင်လို့ جماعه ရိုးလေးခဏချက်မယ်ပြီးမှ جماعه ပြန်ကြုတ်မယ်ဆိုတော့ဥပမာနန်နစ်ဆိုတဲ့စာသားလေးဒီဒီမှာ orientation မှာဒီမှာတွေ့လားအဲ جماعه ကအဲ့ဒီလိုပုံစံနဲ့မြင်ချင်တာလားပေါ့နော် vertical text အောက်ကအပေါ်ကနေအောင်လားအဲဒီမှာ rotate text at အောက်ကနေအပေါ်လားပေါ့ဆိုတော့ جماعه တို့ရဲ့စာထဲမှာကျတော့အောက်ကနေအပေါ်ဆိုတော့အောက်ကနေအပေါ်လည်းရှိတယ်အပေါ်ကနေအောက်လည်းရှိတယ်တွေ့လားနန်နစ်အပေါ်ကနေအောက်ဆိုတော့သူရဲ့ position ကဒီမှာ orientation တွေတစ်ချက်ကြည့်ကြည့်ပေါ့နော်ဆိုတော့ဒီထဲမှာညွှန်ထားတာကကျတော့အောက်ကနေအပေါ်ဆိုတော့ကျမတို့ကဒီမှာ text app ဆိုတာလေးကိုရွေးမယ် text app ဆိုတာလေးကိုရွေးပေးရမှာဖြစ်ပါတယ်ဒါဆိုရင်စာချောင်းလေးတွေဒီတစ်ခုချင်းစီကိုစမ်းကြည့်စမ်းတဲ့အခါမှာကိုယ့်ရဲ့ဆဲခွက်လေးကိုလေဒီလို column လေးကိုချက်ချက်ပြီးတော့မှဒီတစ်ခုချင်းစီကိုစမ်းကြည့်ပါဘလို့သင်္ကေတရှိတယ်လဲဘလို့လဲအပေါ်လားအောက်လားအောက်ကနေပေါ်လားပေါ့နော်မျိုးမျိုးရှိတယ်ပေါ့နော်တစ်ချက်နောက်တစ်ခုကသူ့ရဲ့ original တိုင်းပြန်ရခြင်းတယ်ဆိုဒီမှာဥမာဆိုပါဆိုသူကနှိပ်ထားပြီးသားဆိုရင်ဒီမှာလေးကလေမိခိုးရောင်လေးဖြစ်သွားတယ်အဲ့ဒီဟာကိုပြန်ဖြုတ်ခြင်းတယ်ဆိုအဲ့ဒီပုံမှာပဲ on off ပေါ့เนาะနောက်တစ်ချက်ထပ်နှိပ်လိုက်အဲ့ဒါဆိုဒီမှာမူလအတိုင်းပဲပြန်ရပါတယ်လို့ဟုတ်ပြီเนาะအဲ့ဒါလေးတစ်ချက်အဲ့နောက်တစ်ခုဒီမှာပြောလက်စနဲ့ပြောအောင်မယ်အဲ format set alignment ကိုသွားပြီးတော့မှာကျွန်တော်တို့ကဒီမှာ degree ပေါ့เนาะဘလောက် degree စောင်းကျင်တယ်လဲစောင်းကျင်တဲ့ degree ကိုလည်းကျွန်တော်တို့ကဒီထဲမှာထည့်လို့လည်းရပါတယ်ဟုတ်ပြီเนาะဒါဆိုရင်ဒီမှာဒါက orientation ဖြစ်ပါတယ်မူလအတိုင်းပြန်ရခြင်းလဲဆိုရင်ကျွန်မက0 degree နဲ့အတက်ပြန်လုပ်မယ်ကဲဟုတ်ပြီဒါမူလအတိုင်းဖြစ်သွားပြီအဲ့ဒါကိုအဲကျွန်တော်တို့ဒီသူ့ရဲ့ login နဲ့ format แท้มาก็အောက်ကနေအပေါ်ဆိုတော့ جماعه ဒီမှာ test app လေးရွေးမယ် test app လေးရွေးပြီးတဲ့အခါမှာသူ့ကိုလည်းအလဲတက်တယ်လေးရချင်တာအလဲဆိုစမ်းသားကြည့်ဒီမှာเนาะ center လည်းဖြစ်ဖို့လိုတယ်အပေါ်လည်းအလဲတက်တဲ့အဲဒီလိုပုံစံဖြစ်ရမှာသဘောပေါက်လားဟုတ်ပြီเนาะအဲ Tony လက်ကောင်းပဲညနေညနေကိုဘာလုပ်မှလဲ test app အရင်လုပ်အလဲတက်တဲ့ရချင်တဲ့ဆိုရင်ဒီမှာ center alignment ရွေးအပေါ်လည်း particle alignment ကိုလည်းမဲ့တယ်ရေးအစင်သူကလည်းသူသူအလဲလေးဖြစ်သွားပါလိမ့်မယ်ဆိုတော့ဒီအနေထားမှာဘာလုပ်မလဲဆိုလို့ရှိရင် column လေးတွေကိုကျင်းကြမယ်ပေါ့နော်ကောလံလေးတွေကိုဆိုရင်ဒီနာလေးမှာဒီလိုမြင့်မြင့်နဲ့ကျင်းရင်လည်းရတယ်ပြောချင်တာကဒီလောက်တလောက်ပဲထားမယ်ဆိုကိုယ့်ရဲ့မျက်လုံးမြင့်မြင့်နဲ့ကျင်းရင်လည်းရတယ်ခဏလေးတော့နေရာတွေ row ရေးအရန်ချက်ထားတယ်နည်းလေးသေးလိုက်အောင်မယ် okay အားဆိုရပြီနော်ဆိုတော့ဒီလိုမျိုးကဘယ်နှဆုံးရှိတယ်လဲဆိုတဲ့အခါမှာခဏလေးနည်းနည်းတော်တော်လေးကျင်းလိုက်အောင်မယ်ပေါ့နော်ပြီးမှလိုအပ်ရင်ထပ်ချက်မြင်တာလေးပါတကယ်လို့သူ့ရဲ့ origin နဲ့တိုင်းရချင်တယ်ဆိုရင်သူ့ကိုဆက်လက်မှတ်ပြီးဒီမှာပါရှိလဲဆိုရင် auto fill column ဝင်နဲ့ထားလို့ရတယ်ပေါ့နော် okay ကဲဟုတ်ပြီအပေါ်ကလည်းလုတ်ပြီးသွားပြီဒီကလည်းရပြီဆိုလို့ရှိရင်နောက်တစ်ခုကြည့်အောင်ဒီမှာကနန်းနေညနေကနန်းနေညနေပေါင်းအစုံဘယ်နှစုံပါတယ်လဲဆိုရင်ကျမတို့အားလုံးစာရိုက်နေစမလို့ copy ကူးမှာဆိုတော့တစ်စုံနှစ်စုံသုံးစုံလေးစုံ၅စုံ၆စုံ8စုံ10စုံ9စုံ10စုံရှိရဆိုရင်ကျမတို့ကဒီ E နဲ့ F လေးကိုဘာလုပ်မှာလဲဆိုလို့ရှိရင်10စုံဖြစ်အောင်ကူးမှာဆိုနောက်ထပ်9စုံလိုတာပေါ့နော် control C ဟုတ်ပြီနော် control c control v တွေနဲ့တောက်လျှောက်လုပ်သွားလို့ရပါတယ်တကယ်လို့ကွာများများကူးချင်တယ်ဆိုတော့ control c ဒီမှာလေးအစုံလုပ်လိုက်ပေါ့အဲဟုတ်ပြီနော်အဲဒီလိုနည်းနဲ့လည်းရတယ်အဓိကကတော့နောက်ထပ်ဘယ်နှစုံလဲဆိုတော့ဒီမှာနှစ်စုံလေးစုံ6စုံတကယ်လို့၄စုံရချင်တယ်ဆိုလို့ရှိရင်ဒီမှာ၄စုံတောက်လျှောက်ကူးပြစ်လိုက်အဲဒါလည်းဖြစ်တာပဲဆိုဘယ်နှစုံရှိသွားရတယ်တစ်ချက်ကြည့်မယ်တစ်စုံနှစ်စုံသုံးစုံ၄စုံ5စုံ6စုံ8 9เซ่ပြေးသွားပြီโอเคแกဟုတ်ပြီဒါဆိုရင်ဒီ dotted line นี่ဖြောက်ခြင်းလဲဆိုရင် escape နှိပ်လိုက်โอเคแกဟုတ်ပြီနောက်တစ်ခုตั้วจ่ามั้ยဆိုအဲ့ဒီဟာလဲပြီးသွားပြီပြီးသွားတဲ့အခါじゃနောက်ကဘာလာมาလဲဆိုရစ်ပေါင်းရယ်ရစ်ပေါင်းနှုံးတင့်ငွေလက်မှတ်ဆိုตั้วจ่ามั้ยအဲ့ဆိုဒီမှာကရစ်ပေါင်းနှုံးတဲ့ငွေโอเค
ဆိုတော့သူတို့ကလည်းသူတို့တွေမှာကောသွားပြီးတော့အပေါ်တွေအောက်တွေထောင်ကုန်ကြပြီဆိုတော့ကျွန်မကဒီဟာကိုမထောင်ကျင်တော့ဘူးဆိုလို့ရှိရင်ဒီမှာလေထက်ဆပ်ကအော်တိုရွေးပြီးသားဖြစ်နေလို့နောက်တစ်ခုကရစ်နဲ့ပေါင်းတဲ့ကိုကြတော့ဒီမှာဘာလို့လို့ရလဲဆိုတော့ test wrap နဲ့လည်းအပေါ်အောက်လေးဆင်းလို့ရတယ်ပြောချင်တာကရဲ့ပေါင်းရဲ့ပေါ့နော်ဒီလိုအပေါ်အောက်လေးလည်းဆင်းလို့ရပါတယ် test wrap ကိုသုံးကျင်တယ်ဆိုတော့ဘာမို့ဆိုလို့ရှိရင်လည်းလုပ်လို့ရတဲ့နည်းက order internet ခောက်ရင်လည်းရပါတယ်ဟုတ်ပြီနော်ရစ်ကိုရိုက်ပြီးတဲ့အခါမှာ order internet ခောက်လိုက်ရင်လည်းအပေါင်းအောက်ကိုဆင်းတယ်ကြိုက်လို့လို့သုံးတကယ်ဟုတ်ပြီဒါလေးတွေကလည်းမူလအတိုင်းပဲပြန်တဲ့ခြင်းနဲ့ဆိုရင်ကျွန်မဒီဟာလေးကိုပြန်ပြီးတော့ဖြုတ်လိုက်မယ်ဆိုရင်မူလအတိုင်းဖြစ်သွားပါလိမ့်မယ်နှုံသိမ့်ဝင်လက်မှတ်ပြီးသွားပြီဒါဆိုလို့ရှိရင်ရရမယ့်စာသားတွေကတစ်ချက်ကြည့်အောင်ရရမယ့်စာပြီးလိုက်အောင်โอเคအပေါ်ကလေးချောင်းကျန်တယ်ဆိုတစ်ချက်သွားရိုက်အောင်ပြီးမှပေါင်ခတ်ကြမယ်ဆိုတော့အပြင်မှာကားပြေဆုံးကျွဲ company okay အဆိုရင်ရမယ်ရိုက်ပြီပြေဆုံးကျွဲဟုတ်ပြီနော်ပြီးရင်ဂံကုန်းမြို့နယ်ကျင်းဆိုင်ခင်ကျန်ဆိုင်ခင်နေအလိုက်တူချင်းအလုတ်ဆင်းမှတ်တမ်းချုပ်နေအလိုက်တူချင်းအလိုက်တူချင်းအလုတ်ဆင်းမှတ်တမ်းချုပ်โอเคကြရပြီကြောက်ပြာဆိုလို့ရှိရင်ကျမတို့ကဒီမှာတတိထောင်ဒီအပေါ်ဆုံးမှာကဒီအပေါ်ဆုံးမှာကသူကဘာမှဟိုကော့လန်နေမပါဘူးကွာဘာမှကော့လန်နေမပါတဲ့သူကရိုးရိုးဖြောင်ကြီးပဲနောက်တတိထဒီရိုးနဲ့ဘက်ဒီစင်ကနေစလိုက်တဲ့ဇက်လန်ဒီလက်မှတ်ထိမြင်လားပြီဒီစင်ရဲ့အပေါ်တဲ့တွေကိုကြည့်နောက်လက်မှတ်ရဲ့အပေါ်တဲ့တွေကိုကြည့်အမှသူကစင်ကနေလက်မှတ်ထိကအကုန်သူကဘာလုပ်ထားလဲဆိုတော့ပေါင်းဆက်ထားတာဖြစ်တယ်ဆိုတော့ကိုယ့်ရဲ့စင်ကဘာနာမလဲဆိုတော့ဒီမှာကြီးစင်က A1 A1 ကနေဘယ်မှာဆုံးမှလဲဆိုတော့ဒီလက်မှတ်ထိလို့ပြောတဲ့အတွက်လက်မှတ်ကဒီမှာ AB မှာဆုံးမယ်ဒီမှာနော်လက်မှတ်ရဲ့အပေါ်ပဲအဲ့ဒါကိုဆက်လက်အရင်မှတ်ပြီးမာချန်စင်တာလေးနဲ့ခလက်လေးကိုပေါင်းလိုက်တာဖြစ်ပါတယ်တလိုင်းချင်းစီပေါင်းပါအကုန်လုံးရောပြီးမပေါင်းပါနဲ့အဲ့ဒါသတိထားအကုန်လုံးပေါင်းလိုက်တာမဟုတ်တလိုင်းချင်းတလိုင်းချင်းစီကို A1 ကနေ AB ပေါ့နော်ဒီလိုလေးတွေပေါင်းတာဖြစ်ပါတယ်ဟုတ်ပြီနော်ဒီလိုလေးလောက်ပါမယ်โอเคနောက်တလိုင်းတိုင်းလောက်လိုက်မယ်ဒေါက်တာမဒေါက်တာတီโอเคအဲ့ဒီဒေါက်တာကကြတော့အမှန်တိုင်းပြ full story တွေထဲတာဖြစ်ပါတယ်လို့ဟုတ်ပြီနော်အဲ့ဆိုဘာမှသုံးထားတော့မဟုတ်ပါဘူးဆိုတော့အဲမဒေါက်တာအတီလိုက်တဲ့โอเคကဲဆိုတော့အဲ့အဲ့ဒါလေးတွေလည်းကိုကဘာလုပ်မှလဲဆိုတော့ဒီ row လေးတွေကိုဆက်လက်မှတ်ပြီးတော့မှ row height လေးနဲ့တော့ဒီမှာ14.5ဆို maybe 20လောက်စန့်ကြည့်ရပါတော့နော်အဲကိုရဲ့မျက်လုံးနဲ့ကြည့်ပြောရှုပြောဖြစ်အောင်လုပ်ပေါ့ဆို row height က20 23လောက်ဆိုအဆင်ပြေမလားဆိုဒီမှာကြည့်လိုက်လေကိုရဲ့မျက်လုံးနဲ့အဆင်ပြေမပြေတစ်ချက်ကြည့်နော်နောက်တစ်ခုရှိရယ်အဲရိုက်ပြီးတဲ့ဟာလေဒီမှာဘာလုပ်ဖို့လို့လဲဆိုရင်ဒီမှာလေအပေါ်က vertical center လေးလောက်လိုက်ဒီမှာတွေ့လား vertical center မဟုတ်ရင်ဒီမှာတို့ရတွေအောက်ခြေကိုကန့်နေအဲ့တတိထားဆိုတော့ဆက်လက်မှတ်ပြီးအပေါ်မှာလဲဒီမှာနော်အပေါ်မှာ vertical center လေးထားလိုက်ရင် alert တဲ့လေးဖြစ်နေပါလိမ့်မယ်လို့ဆိုရင်ခဏရနော်တစ်ချက်ကြည့်ကြည့်အောင်ဆိုတော့ဒီလိုပုံစံထွက်လာမယ်ဆိုရင်ဒီမှာဘာလေးလုပ်ဖို့လို့လဲဆိုတော့ထုံစံအတိုင်းပဲဘောင်လေးတွေခတ်ကြစို့ဆိုတော့ဘောင်လေးတွေခတ်ကြစို့ပေါ့နော်အောက်ဖက်ကကြတော့အဲဒီမှာနော်ဒီအားလေးဒီလိုလေးခတ်လိုက်ပါမယ်အောက်ကတော့ခမန်းချေအနေနဲ့တစ်ချက်ခတ်လိုက်ပါမယ်ဆိုတော့ဒီမှာဘော်ဒါထဲမှာအောဘော်ဒါနဲ့ချလိုက်ပြီဒီမှာဒီလိုဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ပြီးတော့အောက်ဖက်ကကြတော့ဒီ row လေးတွေကိုကြတော့မြင်တာထင်တာနည်းနည်းလေးတစ်ချက်ကြည့်လိုက်မယ်လေဆိုဆက်လက်မှ right click နဲ့ row high row high ကလက်ရှိ14.5 20လောက်ထားရင်အဆင်ပြေမလားပေါ့နော်ဒါကိုလိုချင်တယ်လို့ကိုယ့်ရဲ့အဆင်ပြေတယ်လို့ထားပါလို့23 okay ဟုတ်ပြီနော်ကဲအဲ့ဆိုနောက်တစ်ခုကတစ်ချက်ကြည့်အောင်ဒီဘေးနားကလည်းသူပေါင်းပေးရမှာမာချန်စင်တာနဲ့ပေါင်းဟုတ်ပြီနော်ဒီဘေးကိုလည်းဒီတိုင်းပဲမာချန်စင်တာနဲ့စိတ်ရှည်ရှည်နဲ့ပေါင်းပေးရမှာဖြစ်ပါတယ်ကိုလိုချင်တဲ့အကွက်လေးတွေရဖို့ဒါရ control B
နဲ့တစ်ချက်ကြီးကြီးလိုက်ဆိုရင်ဒီမှာ space တွေကတော်တော်ပိုလေးတဲ့တွေ့လားဒီမှာ space တွေကပိုလေးတာဖြစ်တဲ့အတွက်ဒီမှာအမည်တို့နေရပ်တို့တွေမှာ column လေးတွေကိုချက်ပေးလိုက်ပေါ့အမည်ဆိုဒါနာမည်လေးတွေရေးမှဖြစ်တဲ့အတွက်ဒါကတော့ကိုယ့်ရဲ့မျက်လုံးနဲ့မျက်မြင်ထားပြီးတော့မှအချင်းအကျဆင်ကတော့တိတ်မများဘူးဆိုရင်ဆင်လေးကိုနည်းနည်းတေးပေးလိုက်ဒါလေးတွေကိုနည်းနည်းချက်ပေးလိုက်ပေါ့နော်ဒါလေးတွေလုပ်ငန်းတို့နေရပ်ဆိုတာလည်းနည်းနည်းကျယ်မယ်အဲ့ဆိုအဲ့လိုမျိုးတစ်ချက်ကြည့်လိုက်မလေအမည်နေရပ်လုပ်ငန်းโอเคအမည်နေရပ်လုပ်ငန်းဆိုရင်ပြီးရင် control P ဟုတ်ပြီနော်ကြည့်ကြည့်လိုက်ကြည့်လိုက်လို့ဒီမှာလည်းအဲနောက်တစ်ခုရှိတယ်ဒီမှာကြည့်လိုက်ဒီလိုမျိုးဆိုလို့ရှိရင်ကျွန်တော်တို့ဘလို့ဖြစ်သွားလဲဆိုတော့အောက်ဖက်မှာအဲသူ့ရဲ့ဆဲခွက်မှာက column ဘယ်နှခုဖြစ်သွားလဲဆိုရင်နှစ်ခုဖြစ်သွားတာတွေ့ရပါလိမ့်မယ်မကြည့်လိုက်နှစ်ခုဘာကြောင့်မို့နှစ်ခုကွဲသွားလဲဆိုတော့တင့်ငွေနဲ့လက်မှတ်ကဟိုဘက်ရောက်သွားပြီဆိုတော့ဒီလိုအနေထားကြရင်ဘာလို့လိုက်မလဲဆိုရင် margin ဘက်ကိုသွားလိုက်ဆိုတော့ဒီမှာ margin custom margin ဒီကနေမသွားချင်လည်းရတယ်နော်တော်နေတော့ကအဲ၄ရောက်ထဲကနေဒီမှာဒီ margin နဲ့သွားလို့ရတယ်ဆိုတော့ဒီ margin လေးတွေကိုကနည်းနည်းပါ maybe margin လေးတွေကိုဘယ်နဲ့ညာနဲ့ကိုနည်းနည်းချုံလိုက်ပေါ့နော်အဲ့ဒီနည်းနဲ့လည်းဟိုစန့်အောင်လုပ်လို့ရတယ်ဟုတ်ပြီနော်စန့်ကြည့်ကြမယ်โอเคอ๋อนาตะคู่ဒီမှာကြည့်မယ်ဟို horizontally center ဆိုအလဲတက်တဲ့လေးနေလိုက်မယ်เนาะအဲ့ဒါလေးဆိုပုံလေးကပို့ပြီးတော့มาလှလိုက်မယ်โอเคအဲ့ဆိုရင်ရိုက်တာတော့ပြီးပြီအဲစမ်းတဲ့ဟာလှတာပတ်တာလေး shiny grainy လောက်ကြအောင်ဆိုခဏလေးပြန်ကြည့်မယ်ဆိုတော့တင့်ငွေတခုလိုတော့ဒီမှာလေးလက်မှတ်လေးလုံနေခဲ့တယ်โอเคอ่ะဆိုလို့ရှိရင်နေရလေးတွေကျင်းမလားလုပ်ငန်းလေးတွေကျင်းမလားပေါ့နော်ဒါလေးတွေတစ်ချက်လောက်ကျင်းကြည့်ပါကျင်းပြီးသွားကြည့်အိုကေဒီဒါဆိုလို့ရှိရင်ဒီမှာကြည့်လိုက်အဲစာမျက်နှာတစ်မျက်နှာလည်းစမ်းတယ်ဒီလိုပုံစံတွေ့ရပါလိမ့်မယ်လို့ဟုတ်ပြီနော်ဆိုရင်ဒါလေးကိုလက်တွေ့ဆန်းပြီးတော့မှလုပ်ကြည့်ပါအဲမာဂျင်နောက်ဆုံးအဆင့်ကျမှမာဂျင်လေးတွေကိုဘယ်နဲ့ညာနဲ့ကိုအဲပုံမှန်0.5လောက်ပဲထားပြီးရင်ဒီကော်လံလေးတို့အချင်းအချင်းလုပ်ကြည့်ပေါ့နော်ဒီလိုမျိုးလုပ်ကြည့်ပါလို့ကဲဒါဆိုလို့ရှိရင်ဒီအဲ exercise လေးနဲ့ပတ်သက်ပြီးတော့မှလက်တွေ့လုပ်ကြည့်ပါစမ်းကြည့်ပါအဆင်ပြေမယ်လို့ယုံကြည်ပါတယ်ဆိုတော့အဆုံးထိလေးလာပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့နောက်ထပ်ပေါ့နော်လေ့ကျင့်ခန်းတွေအများကြီးထပ်လုပ်ကြအောင်ဆိုအဲကြောင့်မို့ see you next video